นี้ไม่เอาไปแม้อายาเลยก็แล้วอายเนี่ยก็พีซเลยลงเลยตราเสร็จลงเลยปั๊บเสร็จเนี่ยพี่ส่งออกไปบิกูเส้นบ่พี่งาลงเลยตราเสร็จลงเลยปั๊บเสร็จผมเหมี่ยวยินเนี่ยอาชีพมินิเลยอาชีพกรามาลีอยู่เลยเสร็จแล้วพี่ก็เหมี่ยวไปเปียสิครับเนี่ยอารมณ์มันแล้วชุบไปจ้ะบ่าวครับจันทร์เรียนเมมาร์เกาหลีอันนั้นได้มั้ยนี่พี่แล้วเปียเลยจูดไลค์กับสิครับเนี่ยจันทร์เรียน channel นี้อยู่จ้ะครับสิ subscribe นิดนึงไปกันจ้ะบ่าวเลยไม่ได้อยากเข้ามาเลยครับเนี่ยก็เอ้อายบอกลงရှင်ก็ဆိုပြီးတော့အတန်ထွက်ပြရပါမယ်ก็เอ้ยายบอกลงရှင်ကြာဆိုပြီးတော့အတန်ထွက်ပြရပါမယ်เอ้ยအော်ရဲ့ပေါ့လို့ရှင်ก็ဆိုပြီးတော့အတန်ထွက်ပြရပါမယ်ก็เอ้ยရောရဲ့ပေါ့လို့ရှင်ก็ဆိုပြီးတော့အတန်ထွက်ပြရပါမယ်ก็เอ้ยအိုရဲ့ပေါ့လို့ရှင်ကိုဆိုပြီးတော့အတန်ထွက်ပြရပါမယ်ก็เอ้ยယူရဲ့ပေါ့လို့ရှင်ကိုဆိုပြီးတော့အတန်ထွက်ပြရပါမယ်ก็เย่อูเย่ปองลงရှင်กูสุบิ๊ดอตันถั่วไปได้บ่มั้ยก็เย่อยู่เย่ปองลงရှင်กูสุบิ๊ดอตันถั่วไปได้บ่มั้ยก็เย่อูเย่ปองลงရှင်กูสุบิ๊ดอตันถั่วไปได้บ่มั้ยก็เย่อีเย่ปองลงရှင်กีสุบิ๊ดอตันถั่วไปได้บ่มั้ยตาเย่อาเย่ปองลงရှင်ตาสุบิ๊ดอตันถั่วไปได้บ่มั้ยตาเยอายายปองลงရှင်เตียဆိုပြီးတော့အတန်ထွက်ပြရပါမယ်ตาเยအော်ရပေါင်းလုံးရှင်တော့ဆိုပြီးတော့အတန်ထွက်ပြရပါမယ်ตาเยရောရပေါင်းလုံးရှင်တျောဆိုပြီးတော့အတန်ထွက်ပြရပါမယ်ตาเยအိုရပေါင်းလုံးရှင်တူဆိုပြီးတော့အတန်ထွက်ပြရပါမယ်ตาเยယူရပေါင်းလုံးရှင်တေဆိုပြီးတော့အတန်ထွက်ပြရပါမယ်ตาเยအိုရပေါင်းလုံးရှင်တူဆိုပြီးတော့အတန်ထွက်ပြရပါမယ်ตาเยอยู่เยปองลงရှင်ตีอยู่ဆိုပြီးတော့အတန်ထွက်ပြရပါမယ်ตาเยဥเยปองลงရှင်ตุဆိုပြီးတော့အတန်ထွက်ပြရပါမယ်ตาเยอีเยปองลงရှင်ตีဆိုပြီးတော့အတန်ထွက်ပြရပါမယ်เออถ้าဆိုလို့ရှင် grammar လေးချို့စတင်ပြီးတော့မျှပေးပါမယ်ခင်ဗျာလက်လက်ရှုပ်ပေးကြပါဦးဒါကျွန်တော်မျှပေးမယ်တရားလေးကတော့ I'm black but not puppy anna ဆိုတဲ့အငင်းဝါကြလေးပဲဖြစ်ပါတယ်အားလုံးလည်းလက်ရှုပ်ပေးကြပါဦးကိုစ်တာပိတ်တီပိတ်တီဆိုတော့ဘတ်နော်ခုနကအမ်ဘလတ်ဘနဲ့ဘတ်ကြီးအနာနဲ့ပေါင်းလို့ရှိရင်အကြတော့ကုတ်တာနဲ့အမ်ဘလတ်ဘနဲ့ပေါင်းတဲ့အခါမှာအန်ကုတ်တာဆိုပြီးတော့အတန်ထပ်ပြီးတော့မပိတ်ပါနဲ့ဆိုပြီးတော့အထိပ်ပြရပါကုတ်တာနဲ့ဘတ်ဘလတ်ကြီးအနာနဲ့ပေါင်းတဲ့အခါမှာကုတ်ကြီးအနာဆိုပြီးတော့အတန်ထပ်ပြီးတော့မပိတ်ပါနဲ့ဆိုပြီးတော့အထိပ်ပြရပါတယ်တို့နှစ်ခုစလုံးကအငင်းပါပဲเนาะအငင်းပါပဲတို့ရောရှင်ဝါကြလေးတစ်ခုဖွင့်ကြည့်ကြမယ်เนาะရာဒီယိုရုအန်ကတာရာဒီယိုရုကုချီအန်နာတို့နှစ်ခုတော့အတူပါပဲရေဒီယိုမပိတ်ပါနဲ့ဆိုပြီးတော့အထိပ်ပြရပါတယ်ဒါဆိုလို့ရှင်ကိုမတိထားတဲ့ဘတ်တကုတ်ကုတ်နဲ့အခုတင်နေတဲ့ဒါလေးနဲ့လည်းပေါင်းဆက်ပြီးတော့ဝါကြဖွင့်ကြည့်ကြဖို့လဲကျွန်တော်ညွှန်လင်းပါတယ်ကျွန်တော်ပြီးတော့လူချင်းမင်းတို့အိစာတစ်ခုအနေနဲ့ပတ်တကုတ်ကိုပြထားခဲ့ပါမယ်အဲ့ဒါလေးကိုလည်းအခုလိုလိုက်လုပ်ကြည့်ဖို့လည်းမြင်တာရခံပါတယ်ခင်ဗျအားလုံးကျေးဇူးတင်ပါ